ကိုကိုရအရင်လေးစားတယ်အမှုပညာရှင်တွေကြီးဆိုခဲ့တာဆိုတော့အဲဘယ်လိုပြောမလဲအရင်နဲ့တောင်းဝန်ကြည့်ရပါဘူးရင်းဝင်မှချစ်မီလို့ဆိုင်နေမှာစွဲနှုတ်ကိုမလုံနိုင်ဘူးကိုအတက်ကိုကိုတနာတယ်ကိုဒီသချင်းလေးကိုမျက်နှိုးလို့ဒီသချင်းလေးကကိုငငယ်လေးတွေအရင်ကြိုက်ခဲ့တဲ့ချင်းလေးတွေဖြစ်တယ်ကိုအဆူတော်လေးဖြစ်တဲ့အချိန်မှာဒီသချင်းလေးကိုဘယ်လိုမျိုးလေးပြန်ဆိုခြင်းလဲဆိုမူလေးတခုကိုမျိုးပြန်ပြီးတော့ဖန်တီးပြီးတော့ကိုယ့်ရဲ့အသက်ရှင်တဲ့အချိန်ကိုတူးညာလေးလှုပ်ရှားမှုလုပ်နေတဲ့အချိန်မှာပြန်ပြီးတော့ဒါဟိုဖန်တီးနေဆိုတဲ့သဘောပါပဲ။ Okay ဟန်ဒီဆန်နဲ့ဒူတာနဲ့ကတော့ဒီဆန်တို့ခင်ခဲ့တာတော်တော်ကြာပြီ၃နှစ်ကျော်၄နှစ်လောက်ရှိပြီပေါ့နော်။ဒီကိုရီးယားကတော့ယုံမာတယ်တူတူပဲဆိုတော့ကိုညီကိုလိုပဲချစ်ကြတယ်ခင်ကြတယ်။ဒါပေမဲ့ဟန်ဒီဆန်တို့ကဒီကိုဗစ်မတိုင်ခင်ပေါ့နော်။ကိုဗစ်မတိုင်ခင်မှာရိုက်ခဲ့တဲ့ဇလန်တွေတခုရှိတယ်။အဲ့ဒီဇလန်တွေလေးကကြတော့အဲ့ဒီမှာဟန်ဒီဆန်ရဲ့ဒုတာရအခြေဆုံးတကယ်ချင်းတယ်ဆိုတော့အဲဒီဆန်တို့အဲ့ဒီဇာကားရရင်တည်းမှာကိုဗစ်ဖြစ်ပြီးတော့မှဒုတာဒီဝိပါကကိုတွားရတာဆိုတဲ့အခါကျတော့ဒီဇာလန်မလုပ်ခင်မှာတည်းကအရန်ရင်းနှီးတော့အာဒါပြီးတော့သချင်းတစ်ပုတ်လုပ်လို့ရှိရင်တော့ကိုအခြေဆုံးတကယ်ချင်းတွေအများထက်ထက်ရိုက်လိုက်နေကြရှိရလေဆိုတော့အာဒီသချင်းလေးမှထက်ရိုက်မယ်ပြီးတော့နောက်တစ်ခုကတော့အကူညီတောင်းလိုက်တာပါအဲတရားဝင်တရားကူညီကြရတဲ့ဘောပဲဟန်ဒီဆန်ကသူ့ရဲ့ဒီဝိပါကဆိုတဲ့သချင်းလေးကိုပြန်ပြီးတော့အဲသူကဟိုပါဘောကာဗာပုံစံမျိုးလေးပြန်ဆိုခြင်းနဲ့ဆိုတဲ့အချိန်မှာကိုလည်းနားလည်တဲ့ဘိုင်းလေးဖြစ်နေတော့သူ့ကိုကူညီပေးဖြစ်တယ်အသက်ချင်းလေးလည်းမကြခင်ပရိသတ်တွေစီကိုယောက်လာမှာပါလို့အဲ့တော့အသက်ချင်းလေးတို့ကကူညီရင်းနဲ့အန်ဒူဆန်လည်းတကယ် music video အန်ဒူဆန်တို့တချင်းတွေကဟိုတချင်းတွေမထွက်ခဲ့တာတော်တော်ကြာသွားပြီကိုနှစ်တင်နဲ့ခြီသွားပြီဆိုတော့ဝယ်ထားတဲ့တချင်းတွေမှာကတက်တန်းလေးတွေရှိတယ်ဆိုတော့အန်ဒူဆန်တချင်းတွေအရင်ချစ်တာလေချစ်တော့ပြန်ဆိုသေးဝယ်ထားတဲ့ချင်းလေးတွေထဲမှာမှတက်တန်းကုန်တော့မဲ့ချင်းလေးတွေကိုအန်ဒူဆန်တို့မဖြစ်မနေထုတ်ရမှာပေါ့နော်ထုတ်တယ်ဆိုတာလည်းစီးပွားပြမုတ်ပန်းနဲ့ဟိုကို့ဘဝမှာဒီတချင်းလေးတွေကိုကိုယ်လည်းဖန်တီးခဲ့တယ်အမတ်တရားနေတဲ့ပရိသတ်ကိုလက်ဆောင်ပြည့်တဲ့ဘောမျိုးလေးနဲ့ထုတ်မယ်ဆိုတဲ့အချိန်မှာအဲတပါးတဲ့တချင်းလေးနားထောင်ရင်းနဲ့ကိုနိုင်စောဦးနဲ့ပြန်တီးလိုက်ရင်းနဲ့မှတချင်းလေးက music video နဲ့တပါးထွက်ရင်ပိုကောင်းမယ်ပေါ့ဆိုပြီးတတိယအနေနဲ့အဲ့ဒီ music ကလေးနားထောင်ရင်းနဲ့အဒူဆန်ဒီနေ့မနေ့ရိုက်မယ်ဆိုရင်ဒီနေ့နေခင်းရိုက်မယ်ဆိုမနေ့မှသူတာကိုဖုန်းဆက်ရအာသူတာပေါ့နော်ဒီဆန်ကကိုကြောမောင်လို့ခေါ်တာဇကာရဲ့နာမည်ကိုကြောမောင်ရင်းအဒူဆန်ကကိုညီရောဘာလို့လဲဆိုတော့အဲဒီတချင်းမှာလုံးဝမင်းသားတစ်ယောက်လိုနေတယ်ပြီးတော့အဒူဆန်ရဲ့တချင်းတွေထဲမှာအမြင်နဲ့၃ယောက်ဆုံတိုင်းဘယ်သူမှ van မဟုတ်တယ်လို့ဘယ်သူမှလည်းပဲညမယ်မရတော့တဲ့လူမရှိဘူးဆိုတော့ဒါလေးမှအကူအညီပေးပါဆိုသူကလည်းအားကူညီမှာပေါ့ဆိုတော့တယောက်ကူညီကြရတဲ့ဘောလေးပဲအဲ့တော့ဒီတချင်းလေးကလည်းဒါငကိုလေးကလည်းပောက်ပြီးသားပြီးတော့အရှိမအဒူဆန်တို့လေးစားရတဲ့ဦးလွန်မိုးကိုရင်ရေးခဲ့တယ်ဆိုခဲ့တယ်ပြီးတော့ဦးဆိုင်ဒီဇိုင်ဆိုတယ်ပြီးတော့ကိုမာရက်စာလည်းဆိုခဲ့တာဆိုတော့လေအဲကိုကိုရင်အရင်လေးစားရတဲ့အမှုပညာရှင်တွေကြီးဆိုခဲ့တာဆိုတော့ဘယ်လိုပြောမလဲအရင်နဲ့တောင်းဝန်ကြည့်ရပါဘောဆိုတော့အခုချိန်မှာပြည်သက်တွေကအာ3ရက်အတွင်းကို 3.2 လောက်ဖြစ်သွားပြီပေါ့ဆိုတော့အဲတကယ်လဲကျင်နေရပါတယ်ပောက်ပြီးသားချင်းဆိုတော့ပောက်ဖို့လည်းလွယ်တယ်လို့အရန်လည်းဖန်ကြီးရချင်မှအရန်လည်းခက်ခဲပါတယ်အော်ဟုတ်ကဲ့အဲ့ဒီတချင်းကအဲ့ဒီဆန်တို့မုန်းခမ်းတိုင်းမုန်းတိုင်းတို့တချင်းလေးရလေအော်ဦးလွန်မိုးကကြတော့သူကမြန်မာမှုပါပြီးတော့ခံစားချက်အပြည့်အဝနဲ့သူ့ရင်ထဲအတိုင်းဖန်ကြီးပြီးဆိုထားတာရေရွယ်သူဖြစ်တော့လဲချစ်တာပဲဦးသာပေတီဦးဆိုင်ဒီဆိုင်ကကြတော့သူ့ရဲ့ပညာရက်တင်တဲ့အတူသူကကြသူ့မူနဲ့သူတွားထားတာရင်ခွေမှာပြစ်ပြီးလို့စိုက်နေမှာဆွဲနှုတ်ဖို့မလုံနိုင်ဘူးအော်ကိုမာရီဆာကကြသူက rock ဆန်တယ်ပြီးခါကြတော့အာလုံးဝလူငယ်ပေါ်တာကျွန်တော်ယောက်ျားလေးတွေအကြိုက်ပေါ့နော်ဆိုတော့ဖန်တီးထားဆိုတော့လုံးဝကိုမာရီဆာပြန်ဆိုတီးတဲ့မှာမှအဲ့ဒီဘုတ်ကလည်းအရင်ပောက်တဲ့ခြင်းပုတ်ဖြစ်တယ်ငါသိတယ်မီဒီယာဘယ်ငယ်ညာမဲဒိုမီယာရဲ့နေဗန်လေးတချို့ဆိုကိုမာရီဆာရဲ့တခြင်းမူရင်းချင်းတို့ကိုထင်ကြတာအခုထိအဲဒီဆန်ကိုပြောတော့မယ်ကိုမာရီဆာကပြောနေပြီအဲ့ဒါမဟုတ်ဘူးကိုပြောမှာမဟုတ်ဘူးဘာလို့လဲဆိုတော့ကိုမာရီဆာကိုယ်တိုင်လည်းဒီတခြင်းကြီးပြန်လဲပြီးတော့ဖန်တီးထားတဲ့ခြင်းလေးဆိုတော့ကိုမာရီဆာနားလည်မှာပါပေါ့နော်ဆိုပြီးတော့အဲဒီဆန်လည်းပဲဒါပရိသတ်တွေတချို့ဆိုပြန်ရှင်းပြလည်းရှိပါတယ်ဆိုတော့အဲတောင်းတောက်ကဒါအဲဒီဆန်တို့တခြင်းတစ်ပုဒ်ဆိုတာလည်းဘယ်လိုပြောရမလဲဟိုလက်ဆင့်ကမ်းပြီးတော့အများဆက်သက်ရတာဟုတ်ဦးလွန်မိုးတို့ခေပြီးဦးဆိုင်တိဆိုင်တို့ပြီးတော့မှကိုမာရီဆာပြီးရင်အန်ဒူဆန်တို့ဒီခစ်ရောက်တဲ့အချိန်မှာအန်ဒူဆန်တို့ပြန်လက်ဆင့်ကမ်းကြရတယ်။ဒါပေမဲ့မပြတ်စည်းသွားဖို့လိုတာပေါ့နော်။ဆိုတော့အဲ့လိုလေးလက်ဆင့်ကမ်းတဲ့သဘောပါပဲ။အဲ့တော့ပရိသတ်တွေကလည်းဒါဟိုအဲ့လိုလေးနားလဲပြီးတော့အားပေးကြတော့ကျေးဇူးများကြီးတင်ပါတယ်။အဲ့ဒီအပေါ်မှာတော့အန်ဒူဆန်မှာပြောပြချင်တာကလေအန်ဒူဆန်တို့အနုပညာရှင်တွေဆိုတာအနုပညာရှင်ပဲ။အနုပညာရှင်ဖြစ်တော့တချင်းတိုင်းပြီးရင်တရုပ်ဆောင်မှုဆိုလည်းတရုပ်ဆောင်မှုပေါ့နော်။အခုဆိုဟိုဥပမာပေါ့ဇာကားတွေဆိုအရင်ပောက်ပြီးသားဇာကားတွေကိုပြန်ပြီးစီးရဲအနေနဲ့ရိုက်ကြတဲ့ဇာကားတွေအများကြီးရှိ။အဓိကတော့အနုပညာပဲဘာလို့လဲဆိုတော့ခေတ်ဆက်ဆက်ကဖန်တီးခဲ့တဲ့ဇလန်းတွေဇကားတွေကိုပြန်ပြီးတော့ဖန်တီးကြတယ်ဆိုတာအောင်မြင်မိသားအနုပညာရှင်လောက်တာပုံများရပါတော့ဆိုတော့ဟို
ခက်ဆက်ဆက်ဆိုခဲ့တာအထူးဆန်တို့ကျွန်မဆိုတာလည်းမဟုတ်လေဆိုတော့ခက်ဆက်ဆက်ဆိုခဲ့တာဆိုတော့ဒါကပြန်ပြီးတော့ဒီသချင်းနဲ့လှုပ်ရှားရတယ်မဟုတ်ဘူးအဓိကကိုဒီသချင်းလေးကိုမျက်နှိုးလို့ဒီသချင်းလေးကကိုငငယ်လေးတွေအရန်ကြိုက်ခဲ့တဲ့ချင်းလေးတွေပေါ့ဖြစ်တယ်ကိုအဆူတော်လေးဖြစ်တဲ့အချိန်မှာဒီသချင်းလေးကိုဘယ်လိုမျိုးလေးပြန်ဆိုခြင်းလဲဆိုတော့မူလေးတစ်ခုအဆူတော်တိုင်းမှာရှိရတာအဆူတော်တိုင်းမှာရှိဆိုတော့ဒီသချင်းလေးကိုပြန်ပြီးတော့ဖန်တီးပြီးတော့ကိုယ့်ရဲ့အသက်ရှင်တဲ့အချိန်ကိုတူးညာလေးလှုပ်ရှားမှုလုပ်နေတဲ့အချိန်မှာပြန်ပြီးတော့ဒါဟိုဖန်တီးနေဆိုတဲ့သဘောပါပဲဒီသချင်းအပေါ်မှာအခုလိုမျိုးအခုကမင်းလိုပေါ့နော်အဲ့လိုမျိုးစိတ်မရှိပါဘူးဟုတ်အခုအဓိကတော့လေဟိုဘယ်လိုပြောရမလဲဒီကိုကြိုက်ခဲ့တဲ့သချင်းလေးကိုယ့်ရဲ့ချစ်တဲ့အမှုပညာလေးကိုကိုလူတိုင်းတနည်းနည်းမှာသိဆုံးကြရမှာဆိုတော့ကိုအသက်ရှင်တဲ့အချိန်ခါလေးမှာအဲဒီသချင်းလေးကိုကိုဖန်တီးခဲ့ဘူးတယ်ပြီးတော့ကိုအသက်ရှင်တဲ့အချိန်မှာဒါလေးကိုလှုပ်ခွင့်ရလိုက်တယ်ဆိုတော့ PT လေးပဲအစ်စံတော့ယူကြတာပြီးတော့သချင်းတစ်ပုဒ်လှုပ်တိုင်းမှာလည်းပြန်ဆိုတိပဲဖြစ်ကိုပိုင်ချင်းပဲဖြစ် story version ထွက်ရင်ပို့ဆိုတယ်ငွေကြုံငွေကုန်ကြေးကြလည်းများတယ်ဘာလို့လဲဆိုတော့ story version ပြီးရင်ပရိသတ်တွေကိုဒီနေရာပဲအစ်စံပြောပြပေးနေတာတချို့ကပြောရယ်ပေါ့နော်အာသချင်းထဲမှာစကားဆိုင်ကြီးပါနေတယ်စကားဆိုင်ကြီးပါနေအဲ့ဒါဖီးပြတ်တယ်ပေါ့ဟုတ်တယ်အမှန်တော့လေပရိသတ်ကဟိုမတဲခွင့်ညာအဲ့ဒါပရိသတ်တကယ်အမှန်အစ်စ်တွေဆိုရင်တော့သိပါတယ်အဲ့တော့အခုမှအစ်စံအားပေးကြပရိသတ်တွေကိုလည်း request လုပ်ချင်တာတောင်းတောင်းမှန်နဲ့ပြောချင်တာတော့ဒါ story version ဖြစ်ပါတယ်ပြီးရင် music video ဒါမှမဟုတ် singing version ဆိုပြီးတော့အဲ့ဒါအများကြီးနှစ်မျိုးထွက်တယ် story version တိုင်းမှာအဲ့လိုထွက်တာဖြစ်တဲ့အတွက်တချင်းလေးကြီးတည်တဲ့ခံစားချင်တဲ့ပရိသတ်တွေအတွက်ကလည်းတည်တဲ့လာမှာပါလို့အဲ့တော့ဟိုအဲ့ဒါလေးလည်းအထင်လွဲညာလို့ဒီများနေမှာရှင်းပြပေးလိုက်ပါတယ်ဟုတ်